ချင်းလက်ဆယ်မျိုးမှာပတ်ဖနောက်ကိုဂွန်းလွှတ်ရှိုးပြတာမှာဖြစ်ပါတယ်ဒုတိယတော့ပဖနာကိုရှင်းလုံးထိကျက်ဖြင့်ခါကစားပြတာမှာဖြစ်ပါတယ်ဖနောက်ရဲ့ရှင်းဝင်လန်းထွက်လန်းเนาะအကြည့်လင်းခွက်ခွင်ဟန်နောက်သတိပြုရမယ့်ချက်တွေသိရှိပါလေ။ချင်းလက်ပိုင်းပဖနောက်ကတော့ချင်းကြီးရှင်းဖနောက်ရဲ့အဖြစ်ဖြစ်တယ်။ဝင်လန်းကြီးခုံတန်းပြင်းရှင်းပြီ။ဘယ်ပဖနောက်ခံမှာဆိုရင်ဘယ်ခုံလန်းရောက်နေလို့ရမယ်။ဝင်ပြီးရောက်ဒီလေးဘွားတိုင်းပဲထူလာမယ်။ချင်းဦးမြော်လာမယ်ချင်းအကြမှာစောင့်ပြီးတော့ချင်းပြောက်လာတယ်ပုံမှာဖနောက်လက်တော့ဒါပေမဲ့အကြည့်စီအရင်စောပြီးကြည့်ပြီးမှဖနောက်ကိုကြည့်တော့အကြည့်ခက်ကြည့်ကြည့်ရမယ်နောက်ပြီးတော့ချင်းရဲ့ပခုံးတန်းလေးကိုပခုံးတန်းဖြစ်ပြီဆိုရင်ပခုံးလို့လို့မရဘူးရှေ့ချင်းကိုခလုံးရရှေ့ချင်းဆိုတာဟိုလက်နာရှိရနေဖြတ်ဖြတ်သွားတာဟိုပတ်တော့လို့နေအေးပတ်ဖနာမှာဆိုလည်းဗောလေဟိုဟောလဲသူ့ရဲ့စခတ်မယ်ဆိုရင်ကျွန်တော် ready position အနေနဲ့ဘယ်လိုနေနေရမယ်ဗောနော်ဘယ်လိုနေလာလွယ်ကူမလဲဒါသူထိချက်ကတော့ဟိုအကျောနဲ့ခတ်မှာလားအသီးနဲ့ခတ်ပြီးတော့ကျွန်တော်ကအပေါ်မှာခတ်ပြီးတော့ပဲထားရမှာလားခတ်ပြီးတော့ဖနောက်မြေရှာရမှာလားအဲ့ဒီစိတ်ပြောဖနောက်ဒီချက်ကတော့ပုံနာဖနောက်ဒီချက်ပြပြီးအကျော်နဲ့ကျော်နဲ့တောင်းမယ်ခတ်ပြီးတဲ့ကပဖနောက်ခတ်ပြီးတဲ့အချိန်မှာတန်လန်းခါကိုဖနောက်လေးထောက်တယ် Ready position စာနေ Ready position ဒီဒီမဟာလူကွင်းလမ်းကြောင်းအတိုင်းနဲ့ချိုးထားတယ်ပြီးသာချီနောက်နဲ့တိမ်မယ်ဖြေဖနောက်တိုင်းမယ်ပြောကြည့်မယ်အကြောင်းမှာလှည့်ပြီးတော့အဲ့မှာအလှည့်မစောအောင်ခတ်တောက်တောက်တောက်ပြီးဖနောက်ပြင်တယ်